န်ကြာစီသေးဝင်နေဥမေနိုင်တန်ကျဲမိသားစုမြန်မာပန်းချင်းတစ်ချင်းလူတန်းမှုအားသာဓိကတန်တော်များတန်ကြရအောင်ဘယ်ရော
ဒီတရားတော်ကြီးကိုမဟောကြားတဲ့မနာကြားဟောကြားတဲ့ဒီတရားမရှိဖြစ်တော်မူသောသုံးလောကထုတ်ချာတပည့်ညက်သောဘုရားရှင်ဘုရားမြတ်ကြီးဘုံတော်အာယုပြုတည်တော်နမောတ္တတောချေဖြင့်ယင်းညာဖျားပြာကရလိုက်ကြပါဦးသို့
ထလိုက်တဲ့ကောင်လေးနဲ့ကွာကဲကဲကဲမပါသိချင်တာလေခင်ဗျာကလောကမြတ်ရှင်မြတ်ဒုက္ခမိမိပြုလို့မိမိရတာလားနမတိမြေကုန်းနေလိုက်တယ်နော်မှန်ပါဗျာဒါလည်းဒုက္ခမိမိပြုလို့မိမိရတာအဲ့တော့ဒုက္ခဆိုတာကအခုတရားတရားနဲ့လေကနေ့အလူကကြီးသူနိုင်တို့မှကြီးတော်ကဘုရားကြီးတို့အပါအဝင်တို့အားလုံးတော့အမိဘရေကုန်မှာမှသုဒ္ဓမြတ်တော်များသုဒ္ဓမောင်များအပါအဝင်တော့ဘုရားနဲ့တူပါဘဝသူသမာဓိသတ္တဝါအနန္တတို့ဘုဒ္ဓရားဘယံနာနေတာခန္ဓာဗလမနဲ့လားအမိဘနာငါးပါးကသစ္စာနဲ့ကြည့်တော့ပါသစ္စာအမိဘနာကဒုက္ခသစ္စာလို့ပြောကြလဲပြီးမဟုတ်ခြင်းလဲဒုက္ခသစ္စာအနက်၄ချက်ရဲ့နံပါတ်၁ပိဋကနာမယ်ဒုက္ခသပိဋကနာတော်ဒုက္ခသဒုက္ခသစ္စာဤပိဋကနာတော်ကိညာပုဂ္ဂိုလ်ယန္တာမပဲအမြဲနစ္စေတတ္တအနတဝိဘကောသုတ္တရောဘာမြေဘေမာတာဝင်လိုက်ဘုရားဘာသာဝင်ပါဗျာဒီဘုရားဘာသာဝင်ဆိုရင်ဘုရုစကားနာခံရမယ်အဲ့တော့ဘုရားကနာခံမယ်ဆိုတာသာသနာ့ဘုံဘုံတို့ကိုယ်ပိုင်တဲ့မြတ်စွာဘုရားဗာတိခွနာလေသစ္စာသိမြင်တာပါဘုရားဘုရားသစ္စာသိမြင်တော်တဲ့မြတ်စွာဘုရားကသာသနာ့ဘုံဘုံတို့အားလုံးကိုဗာတိစေတနာလေသစ္စာသိမြင်တာပါဘုရားအဲ့ဒါလည်းဆိုတာသစ္စာသိမှနိဗ္ဗာန်ဝင်မှာဟဲ့သစ္စာသိမှပါတယ်လေသစ္စာသိမှပါဘုရားမြတ်စွာဘုရားကတန်ခေါပဏိတံဒုက္ခံအရိယသစ္စာပရိညာတတိပေဘေကောဝေပုဗ္ဗေနာလုတေတုတံမေတုသံသောဥဒ္ဓဘာတိဉာဏဥဒ္ဓဘာတိပေညာဥဒ္ဓဘာတိဝေသာဥဒ္ဓဘာတိအာလောကောဥဒ္ဓဘာတိဘယ်အရိယသရမေတ္တာဓမ္မတလဲတံခောပဏိတံဒုက္ခအရိယသစ္စာပရိညာတတိပေဘေကောဝေဘေညာဝေတ္တသေသမေတ္တာဟိဒုက္ခသစ္စာဒုက္ခသစ္စာသောပရိညာတံတိအောင်လုပ်ကြမြမလူသားရဲ့စက်သားစက်သားမျိုးရဲ့ဒုက္ခသစ္စာတိအောင်လုပ်ကြပြောပါလိုက်ဒုက္ခသစ္စာတိအောင်ပြရပါပါဗျာပြန်ပြောပါဦးဒုက္ခသစ္စာတိအောင်ပြရပါပါဗျာဒုက္ခမှားလားပြရပါပါဗျာမြတ်စွာဘုရားကဘာဖြစ်လို့ဒုက္ခသစ္စာတိအောင်လုပ်ကြလို့မှားတာလဲဖြစ်ရင်နောက်ကဒုက္ခရောက်မှာစလို့ပြပါလေဘုရားရှင်ကဆုံးပါဗျာဘုရားရှင်ရာဘုသူပြည့်လေဒီအသက်ခံရလေဟာဘယ်တော့ဘဝလေးရဲ့ဆက်ဆံမှာတော့အသက်ခံရလေဟာဘုသူပြည့်အရှင်လာလာကြီးရဲ့အသက်ခံရလေအစရှိတရားဒီမှာနော်ဟာဟိုမှာလဲအသနာဆရာကောင်းလိုက်တာဟာဒီမှာလဲသနာဆရာကောင်းတာအမလေးဟိုမှာလဲဇွန်ဇွန်လေးလက်ဖက်လေးနဲ့အမလေးဒီမှာလဲပဲပါဠိပြည့်လေစသည်အပြင်တနာစရာများတယ်ပါလေပေါ့ဟုတ်ဒီမှာအများကြီးတွေ့ရတာတွေ့ရတာတွေ့ရပါဗျာအဲ့ဒါသူတို့လောကမှာရှိလိုက်မယ်ဆိုလို့ဒီဇွဇွနေရွက်ပဲဒီဝိညာဏနေစဉ်နဲ့ညရင်တိုက်မှုတွေနဲ့ဟာတကယ်အုံလုံးတို့ကိုထွက်လို့သူတွေကိုထွက်လို့မလာရင်နေစဉ်နဲ့အများဆိုင်ကယ်အက်ဆီဒန့်ကားအက်ဆီဒန့်အဒီဇာကမှာဆေးရီကြောက်နေမှာဒါနဲ့အခုခံရရတာလေဥတွေထွက်ကြရတာလေအစိမ့်နဲ့ပေါက်ပတ်ခံရတာလေအမျိုးမျိုးအမျိုးမျိုးအမျိုးမျိုးကကြောက်မဲ့ပွဲရတဲ့ဆုံးနေရာတွေပဲအေးနေစင်နဲ့အမြတ်မတွေ့ခြင်းမမြင်ခြင်းအဆုံးမဲ့နော်မှန်ပါပါဗျာဒါရီအားလုံးကကိုဒီကနေ့စုတ်တက်တက်နဲ့ဩတနာပါလေချစ်စံတနာလိုက်တာအဲ့ဒီကိုကြည့်ပြီးတော့မှတနာလိုက်တာတို့ကိုပြောနေတဲ့နေရာလေးတနေ့ကိုသစ္စာမသိအရိမယကိုအချိန်လေးရောက်သွားနိုင်တယ်ဆိုတာဟုတ်လားစိတ်ကလေးတွေလည်းလိမ့်တတ်တယ်ကျက်ကလေးတွေထူထောင်မိတတ်တယ်ဘာဝကလေးတွေဒါနဲ့တော့နာကြာဒါနဲ့တော့မှငရေကိုထူတတ်တယ်မနေ့ကကြည့်ရပါဘူးတနာလိုက်တာမကြည့်ရပါဘူးတနာလိုက်တာလည်းဖြစ်တယ်
အတိတ်ကလည်းကိုယ်ကလည်းအသက်ခံရရပြီလေဒီဘုရားသစ္စာကလေးနောက်ထပ်လည်းအသက်ခံရရပါဘူးဘာမတိတော့ပါဘူးသာမတိတော့ပါဘူးကိုယ်လည်းရှိကိုယ်တော်မြေကြီးကယောဂီလိုခွန်ကြီးလိုအပါအဝင်တို့ဒီနေ့သာသနာ့ရာဇဝင်ချင်းနိုင်ဓမ္မကြီးဒေါက်တာဝင်းကြည်မိသားစုများနဲ့တကွာတို့အန္တရာမိဘညီကောင်မတမဆွေတော်မြတ်တော်များလက်ဆောင်ပြားကအဲ့ဒီလိုတန်ត្រာမှာဒုက္ခအနေဖြင့်ရစာရင်ပြီးတော့မှပြုံးကြာနဲ့တည်းမောဒကယူတဲ့လောကဇတ်ကုန်ပေါ်မှာအယူတစ်ပိုင်းပြီးပြီးဝိုင်းပြီးတဲ့အနေနဲ့ဒုက္ခလွတ်စေတယ်လို့ပါတိစေတာအဲ့ဒါသစ္စာကဘယ်နှပါလဲသုဒ္ဓတတိစေနသစ္စာကဘာသစ္စာလဲဘာသစ္စာလဲသုဒ္ဓတတိစေနသစ္စာပါဘုရားအဲ့ဒီသိနေတဲ့အကြံတော့လောကအပူမီးတွေလောကအပူမီးတွေအမျိုးမျိုးသောလောကဓာတ်တွေရဲ့ဒုက္ခပိမှုတွေယောဂီတွေတို့ယေမဆိုင်ရလားယေဆိုင်ရလားဘုရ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 ားသူမေးတဲ့ဘင်းကောင်ကပြုတော့ကလည်းမိမိခံရတော့လည်းမိမိဆိုတော့မိမိချင်းပါပြန်လာလေဆက်နေရပါဗျာမိမိချင်းပါပြန်လာလေဆက်နေရပါဗျာအဲ့ဒါမိမိချင်းဆက်နေတဲ့အကြောင်းဆက်ပါဘာမှလည်းဆက်ပါပါဗျာမိမိချင်းဆက်နေတဲ့အကြောင်းတော့တတတဒိဋ္ဌိကိုခေါ်တယ်ဘာဒိဋ္ဌိလဲအမှန်တကယ်လို့ဘုရားဘုရားတရားနာပြီလားခန္ဓာနှစ်ပါးပါပါပါဘုရားဘယ်သက်သမဘလို့ရဘယ်ွက်လဲရေွက်ပါဘုရားဘယ်ွက်ကအတိတ်မာလာအသက်ပါမာလာဘုရားဘယ်ွက်ပါဘုရားဘုရားဘုရားတစ္ဆေသံကာလခန္ဓာနှစ်ပါးလဲပါပါပါဘုရားဘယ်ရုပ်ကိုသုပြရအောင်ရေရုပ်ဝေဒနာခန္ဓာနှစ်ပါးလဲဒီလိုနဲ့ကိုကျေသွန်းနာကျေသွန်းတည်ခြင်းဆိုတဲ့နဲ့နှိစ္စခံရမှာပါလားလောဘနဲ့အမျိုးမျိုးတွေနဲ့ပြည့်စုံရမှာပါလားဝိချေတွေအမျိုးမျိုးခံရမှာပါလားလို့ယောဂီတို့ကိုယ်တို့အတိတ်ကအမှန်အတိုင်းကြည့်ကြတာမသိပါဘူးခင်ဗျာမသိတာကမသိပါဘူးခင်ဗျာဒီနေ့ဟောဘုံဒီဝါလူစင်နာကအဝိစာဒရာပုဂ္ဂိုလ်တတော်လာဓမ္မ
ဖွင့်နိုင်လို့ဟောကောင်းတော့ဒေါက်တာဝင်းကြီးတို့ပါတော့ဗောနော်ရှစ်ချက်ဒီသားစုများလည်းပါလို့အားလုံးကမိဘကြီးပေါ်မှာမောင်မောင်များအပေါင်းအသင်းတို့လည်းတို့ကမမကြီးတို့မမကြီးတို့အပေါင်းအားလုံးတို့ကမတိတ်တုန်းကအမှန်တရားသိခဲ့လားသိခဲ့ပါဗျာအဲ့ဒါဥက္ခန္ဓာအကြောင်းကိုမသိတာကိုဘာခေါ်လဲသံသေးစီစီပတိတာကိုအဝိဇ္ဇာကြောင့်ခုနော်ဘာသာပါဗျာသံသေးသို့သိဒီလားသေးဒါလည်းမတိတာကိုအဝိဇ္ဇာလို့ပြောတာဟုတ်ပါဗျာအဝိဇ္ဇာဆိုတာတိတိတိအသိထိုက်တာကိုမတိတာမှာဝိဇ္ဇာရှင်းလားအဲ့တော့တိတိတိအသိထိုက်တာကဘာလဲလဲခန္ဓာအာယတနာဓာတ်သစ္စာပရိစ္ဆာဘောဘာအရှိကံအပြေသမထဝိပဿနာပြီးတော့ကုသိုလ်အကုသိုလ်ဟုတ်ပါလားဒါတွေဟာအလုံးစုံဖွဲ့ချဝိပဿနာစိတ္တတိအမှတ်တရားတွတ်တော့အဲ့လိုတိအမှတ်တရားကြီးတော့ဒီထွန်းနယ်လို့လည်းမသိဘူးဒေါက်တာဝန်ကြီးလို့လည်းမသိဘူးဘုံဘောပြီးကြတာဆိုတော့မသိဘူးပါဗျာမသိတာကမသိတာဟုတ်တယ်မသိတာကမသိတာပါဗျာမသိဘဲနဲ့ဘုံဘောလို့ချင်းဒီဘဝလို့ချင်းဘုံဘဝတောင်းတာဒီဘဝတောင်းတာကောင်းတာလို့ရှင်းတယ်ဆိုတာကခြားလားတဏှာရဲ့တဏှာပါဗျာအဝိဇ္ဇာနဲ့တဏှာကောင်းဆောင်ခိုင်းတကမလို့အဝိဇ္ဇာပိတ်ကဆိုမိစ္ဆာမြုပ်ပြင်းပြင်းအိတ်ခါလို့ရှင်းနေနေရဲ့လွင့်စင်ကြီးမလွဲကျေးဇူးရှင်လက်ဒီစတော်ဗျာကြီးစာစာပေးသနာတော်မူခဲ့ဟလာရေဟလာပါဗျာခိုင်းအဝိဇ္ဇာဟာဘုသူနိုင်တော့ဘုံဘုံတို့တို့အားလုံးသူတော်ကောင်းရဲ့နှလုံးသားထဲမှာအဝိဇ္ဇာပုတ်ပုတ်ထားပြီးဆိုရင်အကြောင်းရဲ့အကျိုးရဲ့အကောင်းရဲ့အဆိုးရဲ့အမှားရဲ့အမှန်ရဲ့တကယ်ကိုစစ်စစ်မှန်မှန်သုံးသပ်ဆုံးဖြတ်နိုင်တဲ့အင်အားကုမှရှိပါအောင်လားရှိပါဘူးဗျာမရှိတော့အဲ့လိုမရှိတဲ့အကြောင်းလို့လည်းဘုရားရှိခိုးတော်မှာဘုဘဝရရစေဒီဘုံရရစေဟုတ်ခန္ဓာရရစေလို့တောင်းနေတဲ့ကောင်ကเอ๊ะสัตว์ติโลตองละไม่ติโลตองละไม่ติโลครับครับไม่ติดาครับไม่ติดาครับตองละครับไม่ติดาครับครับแล้วก็มีอวิชชาในตะกานี้บาผิดจองอเย็นเนี่ยแหละตองละผิดจองอเย็นนี่ครับครับตองละผิดจองอเย็นนะครับนี่คืออะไรขันธ์ผิดจองอเย็นนี่อเย็นนี่มันหลบไปแล้วแหละโมသူကတော့နှာစီးလိုက်ရမလားခေါင်းကိုက်လိုက်ရမလားဘိုင်းနာလိုက်ရမလားခြေထောက်ကျင်လိုက်ရမလားခါနာလိုက်ရမလားအမလေးခေါင်းမူလိုက်ရမလားအမလေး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 မိစဉ္ဏညာဘာလက်ခံရဒီကျွေးနေမွေးနေပြုစုနေတဲ့ဈာန်ကဘုကဘာလက်ခံရမိစက်ခံတာဘုရားတောင်ဘုရားရှိမှလေ
ဒါကောဘုကမလေးကွမ်းနဲ့ဘုဘွားရတဲ့ဒီပုံရတဲ့ဘုရားလူချင်းတရားလူချင်းတောင်းနေဆိုတော့ကဘုရားနဲ့လူပေါင်းတယ်ဝိညာဉ်ပါဘုရားအဝိဇ္ဇာဆိုတာကအဘိမာလို့ပြောရင်မောဟအဝိဇ္ဇာကအဘိမာလို့ပြောရင်မောဟပါဘုရားတဏှာကအဘိမာလို့ပြောရင်လောဘတဏှာကအဘိမာလို့ပြောရင်လောဘပါဘုရားမောဟနဲ့လောဘဟာကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဘုရားဒါကကုသိုလ်လားအကုသိုလ်လားအဲ့ဒီအာဟုတုကကျမ်းတဲ့အာဟုတုမဟုတ်ဘူး။နုညံ့တဲ့အာဟုတု။ဘယ်မှာဖြစ်နေတဲ့အာဟုတုလဲလို့ရင်ဖယားရှိမှာဖြစ်နေတဲ့အာဟုတု။ဘာလို့ဖြစ်တာလဲပြီးတော့ကုသိုလ်လို့ရဲ့။ကုသိုလ်လို့ရဲ့ဖြစ်တာသံဃာတင်နာတက္ကတာတန်းရှင်တို့တမိနာကလာကကုသိုလ်လို့။ဟုတ်မလား။အဲ့တော့သံဃာတင်ပန်းကတန်းရှင်တို့တမိနာကလာကကုသိုလ်အာယုငါးပါးကာမဂုဏ်တရားနဲ့ဘုံဘဝလောကီစိစေဥစ္စာအာယုကံကုန်အာနာစသည်ရနဲ့ဓာရီကိုစွတ်တောင်းနေတာကအာဟုတုမှတ်တာမှတ်တာပါလေအာဟုတုပါဗျာဩဓာရီဟာလောကီအာယုကံကုန်ဘုံဘဝတွေဟာမတောင်းတော့တဲ့သူတွေပါလားလို့သိကြလားသိပါဘူးဗျာမသိတာလားမသိတာပါဗျာသူတွေတောင်းနေတာကတောင်းမှာရေရေတော့ဘုလို့မတောင်းနဲ့အဲပရိဒါအတွက်ဒါကရိုးရိုးသေးသေးတော့အမှန်တော့ငါအတွက်ငါလုပ်နေတယ်ငါလုပ်ပြောရင်သူကဒိဋ္ဌိချင်းမှာဆိုတော့အဲပရိဒါအတွက်လက်ရုပ်လို့ပြောကျွန်တော်အတွက်လက်ရုပ်လို့ပြောကျမအတွက်လက်ရုပ်လို့ပြောဟမ်ငါလုပ်ပြောမိသူကဒိဋ္ဌိချင်းမှာချောက်လို့ညာဘုရားတရားစကားပြောလို့နဲ့အမေကြီးအဲ့ဒါတရားစကားပြောတာဒိဋ္ဌိတရားကြီးဟုတ်လားခင်ဗျာဟုတ်လားဒိဋ္ဌိဆိုတာကအခေါ်အပြီးခေါ်ရင်ပြောရင်ဒိဋ္ဌိမဖြစ်ဘူးတကယ်ကိုယူမှာဖြစ်နေတယ်ပြောတာကတော့ပြောမှာဆိုမြတ်စွာဘုရားကလည်းချက်တာအနန္တငါဖရာရဲ့တပည့်ကိုယူခဲ့ပါငါဖရာလို့ပြောလားဟုတ်ပါတယ်ခင်ဗျာငါဖရာရဲ့တင်ငန်းငါမရရဲ့တပိငါမရမယ်လို့ကြွ့မယ်။မြတ်စွာဘုရားလည်းမတုံ့ပြန်တော့လား။ဟုတ်ပါရဲ့ဗျာ။ပြောဖေဖေကိုဖေဖေလို့ခေါ်၊မိမေကိုမိမေလို့ပြော။မိန်းကလေးကိုမိန်းကလေးလို့ပြော။ယောက်ျားလေးကိုယောက်ျားလေးခေါ်။အမျိုးသားအမျိုးသားအမျိုးမျိုးလို့လောကတိတ်ကံတိနာတိတ်ကတာ။လောကမှာတမတ်ထားတဲ့အမှုတစ္ဆာရှိလားရှိလား။ရှိပါရဲ့ဗျာ။ပြောအမှားတယ်လို့မဖြစ်လို့မဖြစ်လို့ပြောတာအမှုတူတယ်ဘူး။ဟဲ့လေမမရေမမရေဥတ္တကိုဥတ္တဘူးလို့ပြောဥထွန်းတယ်ဥထွန်းတယ်ဘာမှမသိတာဖြစ်တော့ကြီးဒါအာဟုတုလည်းမဖြစ်ဘူးမှန်တယ်ဘယ်လိုမှန်တာလဲလို့မေးရင်သီလမကျိုးရုံနဲ့မှန်တယ်နိဗ္ဗာန်ရောက်တဲ့အမှန်တရားတော့ဟုတ်ပါဘူးဟဲ့လားဘုလောကသင်္ကန်းပင်နာသိက္ခာလောကနဲ့ဒုစုဆက်ဆံတဲ့နေရာမှာအစီပြောင်းတွေ့မှာပြောပြောလို့ကပြတ်မှန်းအတကယ်လို့ပဲမဟာယောက်ျားပဲမဟာမိန်းမပဲဒါဟာဘောင်းမဒါဟာခါပဲဒါကချီပဲဒါကလက်ပဲလို့တကယ်ကိုအရှိတရားလို့ပြောယူလိုက်ရင်တော့ငါဘောင်းငါခါငါချီငါလက်တကယ်ကိုယူလိုက်ရင်တော့အဲ့ဒီမှာပါဖြစ်နေတယ်ဒိဋ္ဌိဖြစ်ပါဗျာဘယ်လိုလဲဒိဋ္ဌိဖြစ်တာပါဗျာအဲ့တော့ပြောလို့ဒိဋ္ဌိဖြစ်တာလားတကယ်ကိုယူမှဒိဋ္ဌိဖြစ်တာလားဒိဋ္ဌိဖြစ်ပါဗျာဒိဋ္ဌိဖြစ်တာပါဗျာအဲ့ဒါဘယ်တရားစကားကိုတော့ ख्वा လဲ ख्वा တက်ကလည်းစစ်စဲဆိုတော့အခေါ်ရှိတဲ့တကယ်ရှိတာမတော်ရဲ့အဲ့တော့ငါတို့ပြောရတာဒိဋ္ဌိမှာရှင်းပြတဲ့ကျွဲတာဒါနဲ့တရားစကားကပြန်အိမ်ရောက်တဲ့အခါကျတော့ညနေဆောင်ကျတော့ကလေးတွေကသမင်းစားဖို့ခေါ်တာပေါ့ ख्वा ရီသမင်းစားရအောင်ဟုတ်တော့ငါတို့စားအောင်အရင်ကတော့တရားစကားမှုနေတော့ငါမစားဘူးငါစားလို့မယ်ပြောလိုက်တာပေါ့အခုတည်းကတရားစကားကထွက်လာတာဆိုတော့ငါလို့ပြောရင်သူကဒိဋ္ဌိမှကြောက်ပြဒိဋ္ဌိနဲ့သိရင်အပယ်လေးကိုဝေရစရလို့ဟောထားလိုက်တာဟုတ်ဟောတာကသူကဘာဖြစ်မှကြောက်ဒိဋ္ဌိဒီမှာဒိဋ္ဌိမှကြောက်ဟောသမစားမယ်ဆိုဘယ်လိုခေါ်ပြန်ဒီငါဘယ်လိုများပြောပါလဲငါဘယ်လိုစဉ်းစားလဲဘယ်လိုပြောမှမသိဘူး
ဟိုငါမစားလို့ပြောလိုက်တယ်ဘာဖြစ်မှာကြောက်ပြီးဒီမှာကြောက်ပြန်ပါဗျာအဲ့ဒီအခွားကြီးဘာမှလည်းမသိဘူးလေတရားစကားကြားမှာမလို့ပေါ့မပေါ့ဘာမှလည်းမသိဘူးပြောလိုက်ဟွာဒီစားဩဒီကလေးတွေငါပြေးနေတာပြောတော့ဒီပေါ့လေးပြောပါချမမစားလို့ပါလို့ရှိတယ်ငါလို့ပြောလိုက်ရင်ဘာဖြစ်မှာဆိုတော့ဘယ်လိုလဲပြောဆုံးမမစားတကားနဲ့တကားကြီးချုံနေအဲ့ဒါရွှေဘုံမှာတရားစကားဝင်တရားစကားဝင်ပြီးတော့မှအိန္ဒိယအိန္ဒိယနဲ့ကကြတော့မနေ့စောကြီး9နိုင်ခွဲဆိုတာအိန္ဒိယတော့ဝီလီဝီလီ9နိုင်ခွဲနဲ့6နိုင်ပဲအိတ်တုံးရှိနေတာဘုရားအဲ့ရှိကတော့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 အဲ့ညာနဲ့ဘယ်လိုလဲဟာဘယ်လိုလဲဆိုတာဟုတ်တယ်ကဲငါကွာထားလိုက်တော့ပေါ့ဟုတ်လားတရားရည်သာပြန်လို့ငါလို့ပြောရင်မဖြစ်မှာကြောက်ဘူးဖြစ်မှာကြောက်ဘူးအဲဘာရည်သာတော့တော့တော့ဘူးလို့ဘူးပြောင်းပြီနောက်ဝိဒာကြီးပေါ့တော့တော့ online မှာတော့အာ online မှာလည်းမနေ့စောကြီးဝင်သူဝင်လေး order online ကြီးမှာတော့ဘာရည်သာမှာပြောတော့ဘူးလို့တော့ငါလို့ပြောလိုက်တယ်တတိယမှာဆိုတော့အဲ့ဒီမှာကဘယ်လိုပြောလဲဆိုတော့တကယ်ကြီးရေးပြီလားပါတယ်ဘုရားနဲ့အဲ့ဒီတကားများပြိတာဘယ်လိုလဲအဲ့ဒါကလေးတွေရေးပြီပါတော့ဘေးကတကားကြီးဥဒ္ဒေတရားနာတယ်ဥဒ္ဒေတရားခင်ဗျားများပြီးရေဘယ်လိုပြောမှာဆိုဘူလာလက်အောင်ကြီးပါဘယ်လက်ကြံထားခဲ့တာမလဲဘူလာလက်အောင်သမဏေကပြောပြီးလေပြောလို့သိနေကြတာကတကယ်ကိုဒီမှာသိနေကြတာလားတကယ်ကိုဒီမှာသိနေကြတာအားလုံးပါလားလေတကယ်အကြောင်းလို့တကယ်ကိုဒီမှာသိနေကြတဲ့ကိစ္စကိုဒါအပြောနဲ့အညီနဲ့ပေါ်ပေါ်ပြောပြရှိလို့ပြောတယ်ဒါကြောင့်ပြောတယ်ပြောတာပြောရုံနဲ့ကတည်းကဒိဋ္ဌိမဖြစ်ဘူးတကယ်ကိုဒီမှာဖြစ်မှာလဲဒိဋ္ဌိမှာပါဒီလိုဒီလိုကြီးဟောနေတာလည်းပြီးတော့ဒိဋ္ဌိတန်လန်းနဲ့စက်တော့တရားကိုဘောရပါတိမလားပြီးပါဦးဗျာအရိယာတိမလားပြီးပါဦးဗျာအဲဒီဘက်ကလွတ်နိုင်မှာမလားလွတ်နိုင်ပါဦးဗျာအဲဒီဘက်ကတကယ်အပြည့်တဲ့စက်ကြလက်ကြလွတ်ချင်တယ်ဆိုရင်ဘဒုနာနာပြရမယ်ဒိဋ္ဌိနာနာပြရပါပါဗျာဒီလိုလဲသူယောဂတွေကိုဒုက္ခရောက်နေတာအလုံးလုံးလားအကြောင်းတရားကြောင့်အကြောင်းရတာပါဗျာဒီလိုမျိုးကိုကြည့်လိုက်တော့ဘုရားကဘာလဲချမ်းသာသမားစေတော်ပါဘုရားရှင်ရဲ့ဘာသက်စာဘုရားရှင်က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 ဒုက္ခနဲ့သူကအောင်းချတယ်ဘုရားအေးဒါကြောင့်သမုဒိယကဆင်းရဲကြသမုဒိယကဆင်းရဲကြသစ္စာကမှန်သမုဒိယကဆင်းရဲကြသစ္စာကမှန်ဘောမတော်ဆင်းရဲကြမှန်ကျောင်းမောင်ဆင်းရဲကြမှန်ပါဗျာဘုရားရှင်မှာကုသိုလ်ကောင်းမှုတို့ရင်းနာနေပြီးတော့မှာဟုတ်ပုံဒီကွာရရစေလို့ငါးပြာအာယုံကာမဂုဏ်နဲ့စံနေတဲ့ဖြူပေါင်းခြင်းနဲ့လက်လာပါခေါ်ခြင်းနဲ့ဟုတ်လားဟောခြင်းနဲ့ဘုရားရှင်ကအဲ့တော့ခေါ်ခြင်းလို့ဘုရားကိုပါလို့ဘောမတိဘာကြောင့်ဆိုတော့ပါလို့ရရဲ့ကြောကျေကျေကြောအမေကလည်းအစိမ့်ပါလားအစိမ့်ပါလားဘယ်မှာအမေကလည်းအစိမ့်ပါလားလို့အမေတော့ပါလို့ဆိုနေမယ်တော့ပူစားတယ်ဟုတ်ပါပြီစိတ်တော့ဖရာအဲ့တော့မေးရအောင်လေပူစားတော့ဘောကတီးကြီးစားလားပူပါဘူးခင်ဗျာတရားပြီးလို့စီပါလားခင်ဗျာဘယ်လိုတော့ပါလားပူပါဘူးခင်ဗျာအဲ့တော့ကြားတယ်နော်တော့လိုက်လိုက်ပူစားတာကခြေသေးလားခြေသေးပါဘူးလက်ထပ်နိုင်တော့ပဲလက်ထပ်ဟုတ်လားဖះရကြတော့စိတ်နဲ့ညုံလိုက်ခုကြတော့ကြားရဲ့လို့ဒီရဲ့စက်နဲ့ကြီးညာချက်ပြီးတော့မှစက်တဲ့နာလို့စားလာစားလာဟုတ်ပါဘူးခုနကလေးအောင်ဖះနဲ့ကိုယ့်ကိုဘုဒ္ဓပွင့်ချင်ခင်ဗျာယောဂီအားလုံးဖះနဲ့ကိုယ့်ကိုဘုဒ္ဓပွင့်ချင်ဟုတ်ပါဘူး
မရာနာကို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 ဘယ်လိုဒီကတော့ဒီကွာကွာအေးကွာဒေနာစီးလာကဲထောအောင်လို့လည်းမရောပါလို့ဟုတ်ပါပြီကြာကြာဆန်ရအောင်လို့တဲ့ဘုရင်ပြန်မှာပါလို့ပါလို့လားအခုရတာခန္ဓာပါမကိုဘုရားနဲ့တန်ခါတော်များသစ္စာတရားဝိပဿနာတရားတွေဟောပြတာဘယ်ကလို့သိကြလို့ဘုရားဘုရားဘယ်တဲ့ကြာကြာဆန္ဒနာဘုရားဘုရားဘယ်မှာပေးမှာဘုရားလည်းအမကိုက်ဆိုင်လို့ဘုရားဒါဆက်ဟောတာရန်ပြတော်မှာဒီဟန်ပြတော်မှာဟမ်ကြာကြာဆန္ဒအောင်လို့တဲ့ဘုရားဘာလို့ဘုရားဘုရားအကျဉ်းစီကောင်းလို့တဲ့ဘုရားပါလို့ကျန်လူတွေပါလို့ကျန်တာအမလေးကိုအားလေးနေအောင်လို့တဲ့တင်ဆက်ငါပါတို့ဒီကိုအပြည့်ပြင်းတော့ကဲဘုရားနဲ့ဘုရားနဲ့ကွာမှာအဆောင်လိုက်တော့ပါလေဘုရားကိုစွတ်စွတ်ခါတယ်ကပဲကိုစားတာမြင့်တယ်ပြည့်ပြီးပါလားဘုရားရဲ့တေချာသိစေမအမလေးအခုလေးနေဒီဇမတ်ကလေးတို့ချမ်းသာလေးနဲ့ဟုတ်လားစားတဲ့ခါကျတော့စိုးရတဲ့နှကန်းလေးစိုးမှလို့ပေါ်တော့စားတယ်။ဘာမှဒီလိုများလို့ဟောတာ။ဘယ်မှာကြည့်ဦး။စဉ်းစားပါဦးကျွန်တော်။ဒါဒီလောကမှာကြားရင်ရှိပါသေးလား။ဒီနဲ့ပေါက်ပေါက်ရရရှိရတယ်တဲ့။ကဲဒီစားမှလည်းတော့သူတိလာတယ်။ပေါက်ပေါက်ရရရှိရတယ်တဲ့ကြားမှာပါလို့။ပေါက်ပေါက်ကိုစားတာ။အလားမှာပေါက်ပေါက်ပဲကြော်မှိုက်ကြတာဘုရားရှိနေတာတော့ပေါက်ပေါက်ရောင်းခါတိတိမင်းကြီးမဟဲပေါက်ပေါက်ရောင်းတာလည်းပါတယ်တိတိမင်းကြီးလည်းပါတယ်လုံနေကြောင်များဟမ်ဘယ်နဲ့ဘယ်လိုဥဆောင်ပြီးလုပ်ကြတာဘယ်လိုပြောဘယ်လိုပြောအမလေးကြည့်လိုက်ရတဲ့ဂျူနီကနေရှိတနေ့ကနေတည်းကလည်းတနေ့ကဘုရားရှိရဲ့သုတေခါကြီးဦးချာတောက်ကြဘုရားနဲ့စတဲ့ဘုရားကိုအတိမတ်ညာဖြစ်တာလည်းအတိုင်းပဲသူနေနဲ့ခိုက်တဲ့ဘုရားကဘေးရင်ဆရာကပြောလိုက်တယ်ကိုနေနဲ့ခိုက်တဲ့ဘုရားကရေသက်စိတ်ကမဲ့တယ်အသက်ရှိရင်ရေသက်စိတ်ကမဲ့တော့ဘယ်နေ့လုံးမဲ့တော့ပြာလို့သားနေပြီဘယ်နေ့လုံးဘယ်ချိန်နဲ့အာရုံကျမနဲ့၄နာရီခိုက်ကြည့်အဲ့အတက်ချတဲ့ကောင်ကဘောင်းမလောက်တော့ဘောင်းမစားအောင်အောက်ကခရနှကန်းကိုပြာနေတွေးကြည့်ကိုလိုတဲ့အိုက်ကြလိုက်မနဲ့ဆိုရေခွက်နဲ့ပဲကြိုက်တာဘောင်းကြီးလုံးရတယ်တော့လာလာမယ်ဆိုကြတော့ရေခွက်နဲ့ပဲလာမယ်ခရကြတော့ဘောင်းမလုံးဘူးလားအဲ့ဒါသူစစ်နာမဆိုတော့လေဗရာယူတာတော့ဗရာနှမ်းနေတယ်အဲ့ဒီဘုရားအဲ့လိုသရာပေါ်ဗရာတည်းကြောင့်ဘုံမြတ်စွာဘုရားနာလည်းပဲအမျိုးမျိုးသောတခါတည်းကပြည်မြတ်စွာဘုရားရဲ့ဥပဒေမှာမပေါ်တော့ဘူးတဲ့လုံးထားလိုက်ပုံများတခါတည်းကလည်းကြားရတာကျိတ္တရှင်နာမဆိုတဲ့ခိရဝဒသုတ္တပါဒအဲ့လိုမတန်ထုံးကားစီတယ်လို့တော့ဒါတိကျဟောပါလားဆိုမှနော်မှန်ပါဗျာဒါဒီလိုလုပ်နေပြီဆိုတော့လောကောမလောကောဆိုတာကိုသိပြီးလုပ်တာလားမသိလို့လားမသိဘူးလို့ตายานินาก็ครับครับนะคือโลดีราก็ครับครับพระพุทธเจ้าก็ครับพระพุทธเจ้าอาจารย์ญาณครับครับท่านอาจารย์มาเสียเจ้าครับครับอาทิตย์สาเลยครับครับท่านอาจารย์มาตะกงกุกามะลีวันเนี่ยเป้วยๆยาๆทุกธรรมไม่ยอมมาไผ่ออกอยู่โยมๆมาสาลาญาณนี่ไม่ยอมมาไผ่ออกรู้ได้บาได้โหไซเกย์อ๋อเนี่ยบาได้ไซเกย์ไซเกย์ยุคนี้ดีแกช้ามาตาน่ะติดกว่าเนาะอมรีโลกนี้
လို့ရှမ်းပြည်မှာတကယ်ကိုတောခေါင်တဲ့ရှမ်းပြည်မှာရိုးရံပြက်ဆိုတော့မှအဲ့ဒါတေဒီကိုတဲ့စိုက်ကလေးစူရအောင်ရွှေတွေကိုရအောင်ဆိုအမလေးစိုက်ကလေးရုပ်ကလေးတွေအေးရုပ်ကလေးတွေကလေးရုပ်ကလေးတွေဟာအယုတ်ပေါင်းလို့ဆိုတာလဲဘုန်းကြီးကျောင်းကလာတော့တကယ်ကြမ်းတော့ပါလို့တော့ပါစေသာကိုပေးရတာပါလို့တော့မရှိဘူးအေးအဆက်တွေလေးတူပေါ့ရွှေဆက်တို့ဝေဆက်တို့မိရှုပ်ပြီးပိုတဲ့တို့ရောက်နေတယ်ဆိုတော့ကအခုတော့မမနေတော့မမပြူးတို့ဟိုတိုင်းလုပ်နေတာမလုပ်တော့ပါဘူးပြည်တိုင်းလည်းမလုပ်တော့တည်ပြီးမှခရီးခရီးလုပ်နေတယ်အဲ့တော့အတုကိုမိရှုပ်ပါတော့တကယ်ရောက်တယ်အတုပဲရောက်ဆုတော့မရောက်ဘူးဟုတ်လားလေအလုံးမမရောက်ဘူးအဲ့အရမ်းတွေအတွေးကြော်ရူစားနေတာကမှားနေတယ်ဒါကြောင့်မလို့ဖျားရှိသွားပြန်မှအဲ့ဒီဘယုံဒုက္ခလို့တည်းကတိကြီးလို့လားမသိလို့လားသိတယ်လို့ပါဗျာသိတာလားသိတာလားဘုရားကတော့ပေကိုကောင်းတော့မောဘာအမှုတူလားအမှုတူလားအမှုတူပါဗျာဘုရားကမောဘာဘာအမှုတူလားအမှုတူလားအမှုတူပါဗျာဘုရားရှိမှာကွာဘုရားရှိမှာဘယ်ရောသူရင်းနဲ့ပါဘုရားဆုံးလာတဲ့ဘာကတာကဘုသူအာယုမာနာပေါ့တော့ဘုရားဘောဝါကိုစူတောင်းနေတာကဘုသူဆုံးလာတဲ့ဘာကတာကဘုသူပါဗျာအာယုမာနာပေါ့တော့ဘုရားဘောဝါကိုစူတောင်းနေတာကဘုသူပါဗျာဘုသူရဲ့ပါရောဘုသူရဲ့ပါဗျာဘုသူရဲ့ပါရောဘုသူရဲ့ပါဗျာတိလိုက်ရတာတိလိုက်ပါဗျာတိလိုက်ရတာဘုရားရှင်တော်မှပွင့်ပါလေဘုရားရှင်တော်မှပွင့်ပါလေလူတော်အများစိတ်ကောင်းထားလေဒီကသူတို့အတူတူမင်းထိုးထိုးဘုံဘဝမတိယမြာလာဖြစ်တွေ့ဘုရားနာလောကကိုပင်တဲ့ကိုထုံနိုင်တဲ့ဘုဘုံတို့မကေမကြီးတို့အာမတရာသုတ္တလို့ပါဘူးတို့အာမမီးပါနေဘလို့မဲစိတ်ကောင်းလို့ရောရှိပြီးတော့မှဖယားရှိကုသိုလ်ကောင်းမှုပြုပါတယ်ပြောကိုထွန်းနိုင်ရင်ဒီလောကထဲမှာဉာဏ်ဖယားမပွေမတ်ထေဝုန်ကြီးရဲ့ဒီလောကထဲမှာဉာဏ်ဖယားမပွေဘူးပဲကိုလုံးတဲ့လူတွေကိုကုသိုလ်တဲ့အာဘုရားရောနာမတိလားတကယ်လည်းမတိလားဒီတရားကြီးကနာမှုတိကိုမတိဘူးတိမလားလေလုံးကောင်းတဲ့သူဆက်လို့ရတာအဲ့ဒီမားနေတဲ့အမားကြီးကအခုမှလာလို့ကြားလာဒါကြောင့်အမားကြာတော့အမှန်ဖြစ်အမှန်အစ်စ်အမားတဲ့ဖယားရှင်ပင်ပေါ်လို့မကျော်ဒီအယူဆကဣသရေလကြီးကိုရှိနေတယ်များဖယားဟောင်းတော်ချက်တော်ဘုမမလားဘုမမပါဘာကြောင့်လဲတရားနာတာဒါလည်းကိုကောက်ကကြက်ကြက်နားနေအောင်မှန်ပါပါရှင်းလားရဲ့ရတဲ့ကြောက်တော့သူ့ရဲ့တတိယယိုးနေတာကဒါလည်းပုံပြီးဟောပြတာလို့မမအေးတက်ဟောရတာဗျာမပြောလို့လည်းဟောနိုင်တယ်ဘုသာလည်းဟောနိုင်တယ်ကလပနာအောင်တယ်ကောင်းလို့ပြတယ်ဘုထုနိုင်တယ်ဘယ်အချိန်ကြီးပြီးဘာခွင့်တယ်ဟောနိုင်တယ်ပလေမတ်တေမဟောတာပဲရှိဥက္ကရလာတယ်တကယ်တမ်းကျတော့တစ္ဆာတရားနဲ့နဲ့နဲ့တိုးတိုးထွက်ထွက်ကြတော့သိတယ်လည်းမသိတယ်လည်းကများသိတယ်ဗျာဒီတရားကလည်းဘယ်သူကမှသိမရယောဂီတို့ကလည်းဒုက္ခရောက်နေတာမိမိပြုလုပ်မှုကြီးရတာကအကြောင်းမှကြောင့်ဆုံးမှာပါ။အကြောင်းမှကြောင့်ဆုံးမှာပါဗျာ။အကြောင်းမှကိုကြည့်လိုက်တော့ဒုက္ခကြီးတော့ဘုရားရှင်ပါဗျာ။အာသစ္စာ။ဘုရားရှင်ပါဗျာ။အမှုရားကဆေးရကြောင့်သစ္စာကအမေ။ပေါ်လာတော့ဆေးရကြောင့်အမေ။ကျွန်တော်မအောင်ဆေးရကြောင့်အမေ။ဘုရားရှင်မှာဟောဖို့ဒီကဘွားလေးကလူချင်းရဲ့တန်လက်နဲ့တောင်းနေရင်ဘာသစ္စာဘွားနေ။သမုဒယသာပွားနာပါဘုရားသာပွားနာပါဘုရားသာပွားနာပါဘုရားသာပွားတော့ပဲတော့ပဲတော့ပါဘုရားတံခပတိတံဒုက္ခခရိယာသစ္စမရိယာတိတံခပတိတံဒုက္ခံသမုဒယံပါဟာနဝတိနေပိကဝေဘုဘေနာတုတေတုတံမေတုမြမတံစိတ္တိတမေလေသမုဒယသာကိုပဲတဲ့သမုဒယသာပါတယ်ပဲပါဘုရားဘုရားပဲတိုးကပါလို့ဖယားလားဖယားပါဘုရားဘုရားဖယားလားဘုရားပါဘုရားဘုရားပါလားဘုရားပါ
พยาสนาพยาสนาหนาเข้าในรูปเวบาลาวเนี่ยคุณแม่สวัสดีครับคุณแม่จะสอบมาได้หรือรู้ว่าเวบาลาวผมรู้ว่าเวบาลาวจะมาด้วยครับพยาคุณรู้จักสาวรู้ว่ามาด้วยรู้จักมากกว่าไปมาแล้วผมเสร็จแล้วโอเคเลยนะที่มาเมียแล้วตรงนี้เสร็จแล้วพี่ผู้เอกผู้ใหญ่แล้วผู้เดินกันน้ำกันแล้วน้ำที่ที่เขาเนี่ยของเขาเนี่ยที่เขาที่สู้คนแรกตัวเนี่ยที่แรกตัวเนี่ยผู้อาวุโสเนี่ยแต่เดี๋ยวเนี่ยที่มาแล้วเขาไม่ว่าแล้วเนี่ยตัวเนี่ยสมัยเนี่ยน้ำมันทั้งมั่งมาต้องมาเสร็จต้องมาต้องมาเสร็จต้องมาต้องมาเสร็จต้องใช่แล้วที่มาแค่เนี่ยงาไม่งาไปที่ยังรู้สิ่งนี้งาสิงาน้ำไม่ตามเลยอะไรที่งาอยู่ใกล้ใกล้กันนะตุ๊มาเดียวกันเดียวกันอะไรเดียวกันคนไหนอะไรเดียวกันเอาคู่เดียวกันนะน้ำไม่ตามเลยมาคุยกันดูเท่าไหร่นี่งาโก้อยู่ใกล้ใกล้กันนะตุ๊มาเดียวกันเดียวกันอะไรเดียวกันเดียวกันแค่แบบอะไรเดียวกันคู่เดียวกันก็ลงด้วยตอนเช้าเป็นเด็กแต่เดี๋ยวลงที่กูมีกูเรียมาก็ลงด้วยนิ่งอ่ะกูไอ้แม่ไม่ได้ละกูเดี๋ยวก็เดี๋ยวละคุณแม่สอนจังหวะคุณแม่จะสอบอะไรรู้ป่ะครับบ้าบ้าเจ๊เจ๊เดียวเสียดเสียดรู้ว่าเลยไหมโมรีดีว่าโมรีดีอาจารย์รู้ว่าเลยไหมเชี่ยชาวเนี่ยพยายามอยู่ในใจจังไหมไม่ได้หรอกไม่ได้หรอกอยู่ในใจจังไหมไม่ได้หรอกจบเลยเนาะอันนี้การพูดภาษาอังกฤษว่ากันโลกใกล้คนนี้ภาษาอะไรเรียนอยู่นานๆนี่นักแต่ที่ว่ามาบาลูมาโอเคไม่ได้ไปมาบาลูมาเนี่ยไอ้เรื่องนี้นักบาลูสามัญยาไม่ได้ไปแล้วจะต้องการเราต้องสาวชีราต้องสาวดีมาดูเด็กอะไรก็สาวมาเดี๋ยวเราจะมาอันนั้นเราจะชิลล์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 
ာရှိပါလေအမှားဆိုတာဒါကြောင့်မလို့ကုလူတွေကလည်းအမှားကြီးကြောင်လေဟုတ်ပါဗျာအဲ့တော့အမှားမကြီးနိုင်တဲ့အခါကျတော့မြတ်စွာဘုရားကဥပ္ပန္နံဖြစ်ပေါ်ပြီးတော့ပါတကဏယုမာကဆိုတော့အာဟုကလနာဓမ္မနာအာဟုတရားပဟာနာယပယ်တတ်နိုင်အောင်ကြိုးစားတယ်အာဟုတရားကိုပယ်တတ်နိုင်အောင်ကြိုးစားပါလို့မြတ်စွာဘုရားရှင်ကိုရမတိကပြောတယ်ဒုက္ခအဲ့ဒီမှားတဲ့အမှားကိုသိသိကြည့်ပြီးတော့မှငါ့ဘဝမှာငါ့ဘဝမှားတာလို့တွေးနဲ့ကိုယ့်ကိုယ်ကိုအပြစ်တင်တာဖြစ်လာစိတ်တက်ကြရောကလည်းဖြစ်ပါလိမ့်ရတယ်စိတ်တက်ကြရောကဖြစ်တာပါအဲ့ဒီစက်တက်ကြရောပါလေပြည်တော်ကကိုယ်ဆူဆိုက်တယ်လို့ပြောတာသူကနာတော့ကိုယ်တိတ်ကြောင်းကြတယ်တရားတော်ကကိုချက်ကိုချက်ကျုပ်ဆုပြေလို့သိဟုတ်လားကျုပ်တက်ချက်ပြေလို့သိနော်ကေတီကတော့တက်ချက်လို့ခိုင်တဲ့ကောက်လို့ပြေလို့သိဘာမီတို့တပနေလို့ကောက်တော့ပြေလို့သိအမျိုးမျိုးကိုယ်ကိုဘာစေတော့ပြေလို့သိတိတ်ကြောင်းကြတယ်ကတော့ပုံလေးပြန်ကြည့်ဘာသိတက်ပါဘာသိပါဗျာဘာလေးလေဒါမှလည်းတေချောင်းကြံနေကြတယ်အကြောင်းတရားတွေမရှိပါရှိလားရှိပါရဲ့ဗျာဟုတ်လားဘဝလည်းမကားမှန်ပါပါဘုရားဓမ္မဝါလည်းမကားတော့ဘဝတိုင်းဘဝတိုင်းကိုယ့်ကိုယ်ကိုတေချောင်းကြံနေကြတာဘလောက်ညာတဲ့လေကိုယ်မမြင်နိုင်မတွေ့နိုင်ဘူးအတိတ်ဆုံးကဘလောက်တောင်တေချောင်းကြံတယ်လို့အခုဘယ်နှဘဝမြောက်တေချောင်းကြံလိုက်တာလဲနောက်ထပ်တော့ဘလောက်ဒီတေချောင်းကြံချာဘုရားတွေးကြည့်ရတယ်တွေးကြည့်လိုက်ကြပါအဲ့တော့တေချောင်းကြံတယ်ဆိုတာကဝိနည်းမှာပါတဲ့ရှိလို့ဟုတ်ပါပါရှိလို့ပါဗျာအခုရောက်တဲ့လူတိုင်းကဒီသားကလည်းကကိုပြူကိုစံကိုပြူကိုစံဒါကြောင့်မပြူပြူပါဗျာပါတဲ့ချီပြူလုံးကလည်းမိမိစံရတာလည်းပြူလုံးလုံးကလည်းမိမိစံရတာလည်းကိုပြူကိုစံကိုပြူလုံးမှာလေကိုကားတော့လေကိုပါပဲဗျာကိုချင်းဆက်မလို့လားဆက်နေပါလေဗျာဘာကိတိဆက်နေပါလေဒီပါဗျာဟုတ်တရားရှင်မှာသွားတော့မှာပုံပုံဒီဘွားရရလေးစွတ်တောင်းလိုက်တာဘာကိတိနဲ့တောင်းတာတောင်းတော့ကရပြီလေရတဲ့ဘဝကတော့လေဘာရတော့ခံတာရရတော့ဘာရခံရတော့ဘာဖြစ်တော့သိခံရတော့ခံရတော့ဒါဖြင့်ခန္ဓာရဲ့သင်္ခါရသိပါရဲ့တဲ့ဘုရားရှိသွားပြီးသုတောင်းလိုက်လားအဲ့ဒါကိုယ့်ကိုဘာကြောင့်ကြံလဲသိရပါဘူးဘာကြောင့်ကြံလဲသိရပါဘူးအဲ့ဒါမှတ်ကားပုဒ်နာမကုန်ရည်ဖြစ်ဘုရားရှိခိုးတာအာနာပါတိလားဩဘောဒီဝါလေးဒီကတည်းကလေရရရရလို့ဒီသားကြီးဒီနေ့ဒီနေ့ဒီတို့ဒီချုပ်တွေနဲ့ဥမကွဲတိုင်းနဲ့ပြန်ကြတဲ့ဒေါ်လာတစ်ခိုင်းစစ်စစ်ဒေါ်လာတစ်နဲ့ငါပြန်ကြည့်တော့တယ်ဒီကံတရားနဲ့ကြာဖို့ပြတာချောင်းနေတယ်။အဲ့ဒါလေးသုတောင်းပြီလေကအဲ့ဒါဘာသိတဲ့တောင်းလဲ။အဲ့ဒါလေးဘာသိတဲ့တောင်းလဲ။အဲ့ဒါလေးဘာသိတဲ့တောင်းလဲ။ရတဲ့ဘဝမှာဘာဖြစ်မှာတော့တိမ်မှာ။ရတဲ့ဘဝမှာဘာဖြစ်မှာတော့တိမ်ပါဗျာ။အဲ့ဒါဘာကြောင်းကြံ။တိမ်ပါဗျာ။ဘာလို့ရှိမကေမူဒီအလုပ်များကျဲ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 ဆူတောင်းနေဒီထုတ်နိုင်တာပြအေးဒီဝင်းဒီမင်းတေချောင်းကြံမလို့ဟဲ့လားဟဲ့အဲ့ဒါတရားရှိကအဲ့ဒါဘုရားမှာလေရှေ့ချောက်တေချောင်းကြံကြအောင်မလားရေမဆန်းပါဘူးဟဲ့ရာကမှာတေချောင်းကြံတယ်လို့ပြောတာဟာဒီကကိုယ့်ကိုယ်တေချောင်းတော့နေမှာလေအောင်လို့ပြောတာမိုက်ပြအောင်လို့ပြောတာပြောတာအဲ့ဒါသူတွေချောက်တော့ကိုယ့်ကိုယ်တေချောင်းကြံတဲ့အောင်မှာဘုရားရှိလားဘုရားခေါ်ရလားဘုရားရှိလားဘုရားခေါ်ရလားဘုရားမှာတစ်ခါသေးတာတစ်ခါတည်းရောက်ရတာဟုတ်လားတို့ကဘုရားရှိတို့တည်းရောက်ရတာခေါ်ရမှာလားရှိနေလားတည်ရတာတည်တိုင်းတည်တိုင်းပါဘုရားတည်တိုင်းအချိန်တည်းတည်တိုင်းပါဘုရားကတစ်ချိန်တည်းတည်းရောက်ရတို့ကအချိန်တည်းတည်ရောက်ကြတယ်ဒါပေမဲ့တကယ်ကျိုးရချင်တဲ့သူကဘုရားရှိဆုတောင်းနေတယ်ဘုရားကမှားတယ်မမရေဘုရားပုံမိုက်ဘုရားရှိခိုးပေကြောင်းတယ်ဆိုတော့ပုံမိုက်တာရှင်းလို့ရှင်းလားမှန်လို့သိနေလားဉာဏ်ပါနေလားဉာဏ်ပါနေလားအဲ့မိမိလို့လို့မိမိရတယ်လို့ဒီတိုက်တော့ဟာတဲ့ဒီကာမတဲ့ဒီရဲ့စိတ်ဘက်ကဘာဖြစ်လာလဲကိုကိုကိုတေချောင်းပြန်နေတာကိုကိုကိုပြန်နှိမ့်ဆက်တယ်ဟုတ်လားလေအာဒီလိုနဲ့ဒီလိုကိုကိုရိုက်တယ်ကိုကိုတဲ့တယ်
ကိုယ့်ကိုပြန်ရတဲ့သူတွေရိုက်ရဲနဲ့တဲ့ဗာဒေတီဗာဒနာတဲ့ဗာဒေတီလည်းရဲ့ဗာဒနာတဲ့အဲ့လိုနဲ့ကြောက်ကြမကောင်းလားပါကိုကိုအမြဲမပြတ်အဲ့လိုလေအမြဲတမ်းကြောက်ကြောက်တာဆိုတော့လက်ဆောင်ရကဖြစ်ပြီးတဲ့အာဟုတ္တကိုလည်းပြန်ပြီးတော့မှတတိယကတော့ဝမ်းဆုကံကတတိယကပူဆွေးတော့ကရောက်လာတယ်ကွာဖြစ်ပြီးတဲ့အာဟုတ္တကိုပါလဲတဲ့ပယ်ကတ်နိုင်အောင်ကျူစားပါဟေးဖြစ်ပြီးတဲ့အာဟုတ္တကိုပါလဲရဲ့ပယ်ကတ်နိုင်အောင်ပါပါတဲ့အောင်ကျူစားတာခန္ဓာပေါ်ဘာရောက်သွားလဲရဲ့ပါပါတဲ့ဒီလိုဒီလိုခန္ဓာကြီးကဘာသက်သာသာလို့ပြောလိုက်နေတဲ့ညမှာလောက်ခံရတယ်ဆင်းနေပါလားရှင်လဲဆင်းနေပါလားဘာလို့ဒီမှာရှင်လဲဆင်းနေပါလားနေဆက်ခန္ဓာဘုရောခန္ဓာပါဘုရောခန္ဓာယောက်ျားမင်းမှာလားပုဂ္ဂိုလ်တတ္တဝါလားဓမ္မဓမ္မပါဘုရားဒါဖြင့်နေဆက်ခန္ဓာဓမ္မဟောနေဆက်ရမလို့ပြတဲ့ဉာဏ်ကလည်းဓမ္မအဲ့ဒါကိုဓမ္မလူဓမ္မပရိပတိယဆိုတဲ့ကြောင့်လို့တတိပဋ္ဌာန်၄ပါးမှာဓမ္မလူပတ္တနာဒီပဒံနဲ့ဘာလို့ဒါလဲဘာလို့ဒါလဲဘယ်လိုပြဘာလို့ဒါလဲဘာလို့ဒါလဲဒါကအားလို့တော့ဘာလို့ကျင်နေပါလားရင်လဲဟုတ်တယ်ဒီမလာရင်လဲနားလို့ပါလားရင်လဲအလုံးမကြမ်းနားတယ်ဆိုတော့ဘိုးတို့ကျေးဇူးဆက်နေတာနော်ဟုတ်ပါပါဘူးရှူနေတဲ့အချိန်မှာရှူတယ်ဘာလို့ရှိဘူးလားရှူတယ်ဘီးကအရှူတယ်ဘာလို့ရှိနေလားဘာလို့မှမပြောဘူးပြပါဒါชื่อลงมาเอชื่อลงพี่รอเอแช่ในลงมาเอแช่ลงพี่รอเอชื่อลงมาเอชื่อลงพี่รอเอแช่ในลงมาเอแช่ลงพี่รอเอมาสุดที่ได้ได้ลงมาชื่อบาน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 วันนี้เราส่งมาเหรอชื่อบานครับแล้วเราส่งมาเหรอชื่อบานကျေဇူးပြန်ရအောင်နော်ဝေလေတိယုံထွက်လေတိယုံကတမထာမနာမနာဝေလေတိယုံထွက်လေတိယုံကဘာလဲနော်ဝေလေတိယုံဘာလို့ရှိတော့လားထွက်လေဆုံးသွားလို့ရှိတော့ပါလားလို့ဆုံးပြလိုက်တာကဘာလို့ဒါကြောင့်ဝေလေထွက်လေကဖြစ်ဖြစ်ရှုလိုက်ရင်ကဝေလေတိဆုံးသွားရင်လည်းရှိတော့ပါလားထွက်လေဆုံးသွားရင်လည်းရှိတော့ပါလားလို့ဆုံးပြရမယ်နော်။ဒါနဲ့ဆောင်ကြကဣဒ္ဓဘိက္ခဝေအရိယသာဝကောဝေဒနာယသိစိတ်တတ္တမေပိရူပတ္တမေပိအနေဆတ္တပတ္တိမေဆတ္တိမေဆတ္တပရိတ္တံတို့တရတ္တမိတဟာဘောတိကဲထားလိုက်တော့မြန်မာပြည်တမ်းလို့ရှင်အနေဆလို့ရှင်အနေဆလို့မှအနေဆလို့ဒီဒီတဲ့နားလိုက်ဆိုရင်ဘယ်ဓမ္မလေးလဲဆိုတာပေါ့လားမရှိတော့ပါလားမရှိတော့ပါလားလို့ဆုံးပြလိုက်ပါဥပမာဆိုကြပါဦးဓမ္မကြီးကြားလိုက်ပါကြားပါပါဓမ္မကြီးမလို့ကြားလိုက်ပါကြားပါဟုတ်လားသတ်စုနဲ့အတန်ကိုရှိသေးလားရှိပါပါဗျာသတ်စုပေါ်လာတော့မှဖြေဘုရားအတန်လေးရှိသေးလားရှိပါပါဗျာမရှိတော့တာလားဖြေမှတ်မိတယ်နော်အဲ့ဒါရှုနေတော့မှဖြေရှုလို့လည်းပြီးသွားရှုလို့လည်းရှိသေးလားရှိပါပါဗျာမရှိတော့တာလားဖြေပြက်ပြီးပြက်သွားကြလားအစာကိုလားအစာကိုဗျာဝင်လေလေးချုပ်ပြီးတော့ထွက်လေလေးအစာကိုဝင်လေလေးချုပ်ပြီးတော့စားတဲ့ထွက်လေတွေကအမြဲတမ်းထွက်နေတာဟုတ်လားဟုတ်ပါဘူးခင်ဗျာထွက်နေတဲ့စုံပါရတို့ထွက်တဲ့တော်ကြီးရှိသေးလားရှိပါပါဘူးဘာလို့မှမပြောဘူးပြက်ပြီးတော့ပြက်သွားကြလားအစာကိုအစာကိုပါဗျာဘာလို့အစာကိုလိုက်ပြက်လိုက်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 ရှင်းရှင်းလိုက်ဆက်ဘုရားတော်ဗျာဝိနည်းစုံပါရင်ဘာလို့မရှိပါလဲတဲ့စုံပါရင်ဘာလို့ရှိတော့ပါလဲဒီလိုဆက်ပြပေးပါပြန်အဲ့လိုရှိနေတဲ့နေရာကတော့တုတ်ကန်းပေါ်ပါရင်လည်းဖြစ်ဆက်ပြန်အမလေးပေါ်ပါရင်လည်းဖြစ်ဆက်နာလေးပေါ်ပါရင်လည်းပူရလေးပေါ်ပါရင်လည်းဟဲ့ဒီလည်းဖြစ်ဆက်ခံဖြစ်ဆက်ခံတဲ့ခန္ဓာကြီးကဘာသက်သာဘာသက်သာပါဗျာဖြစ်ဆက်ပြန်ပြီလို့သိနေတဲ့ဉာဏ်ကဘာသက်သာပါဗျာအဲ့ဒီသိနေတဲ့ဉာဏ်ကဒီဘက်ကလောဘဒေါသမောဟတဏှာမနဒိဋ္ဌိပေါ်ပေါ်ရပါအောင်လားဒိဋ္ဌိပေါ်ခွင့်မရဘဲနဲ့ချုပ်နေတာကနိရောဓသစ္စာသိနေတဲ့သစ္စာကသမုဒယသစ္စာသိနေတဲ့သစ္စာကနိရောဓသစ္စာသမုဒယရဲ့ချုပ်ရခြင်းရတရားကနိရောဓသစ္စာသစ္စာနဲ့ချဲ့ခဲ့တာပါဘာကြောင့်လဲဆိုတော့တရားရှိခိုးရမယ့်ဒီလက်ကဟိုတမ္ပတတိကလို့ဆိုလို့ရှိရင်တက်လိုက်တာတက်လိုက်တာမနလေတမ္ပိလက်ကအာရကလည်းကမန္တကအာနာဘောတာကြီးအဲ့တော့ဒီကိစ္စကလည်း55နှစ်လို့တတ်လာပါဗျာ။အာနာဘဝတရားနဲ့
นั่นแหละถ้าคนสังหารได้ที่ไหนขัดจุดมันก็ไม่เอาเป็นเสียงเดียวเอ้ยยังเราเรื่องนี้มากกว่าที่สุดแบบเย่มาแล้วสุดชั้นอะไรมากกว่าแล้วตัวยิงเงินเนี่ยเส้นงานสุดอะไรมากกว่าเรื่องกว่าเนี่ยมาเลยโอ้ยเช่นยังยิงงานคุณที่สร้างเสร็จแล้วยังเลยมามีมาคงสุดเสร็จได้ไหมอีกว่าหน้ายี่สิบวันจะช่วยเปล่าไหมตัวยี่สิบวันช่วยแล้วอันนี้เนี่ยดีวันดีวันดูสิจะได้สิจะได้ราวตุสิเช่นยังอะไรเนี่ยด้านเนี่ยดีช่วยอะไรนะครับเอาไปดีกว่าเลยดีเลยดีเลยအမျိုးမျိုးပြင်မိတာလေနန်းတို့ပြင်မိမှာနော်သူစားမယ်လို့ပြင်လိုက်တာဖြစ်တဲ့အရှင်နိုင်ဘုရားကြီးကဝေးတော့လည်းစံနေစံတော့လည်းမဝေးဘူးပြတ်ဆိုအရှင်ဘုရားအဲ့ဒီကအရှင်နိုင်ဘုရားကခုနှစ်ရက်ခုနှစ်လီနိရောဓသမပဝန်စားနေတာငါဘုရားချင်းရရမလဲလို့ချိန်လိုက်တဲ့အခါကျတော့ခုနကတကယ်အာနာဘုရားသားရဲ့နှစ်ပေါင်း55နှစ်လောက်ဆိုလူတက်လာတဲ့တမ္ပတ်တိကရဲ့ပြည့်စုံတော်ကိုလည်းဖြစ်နေပါဘူး။အင်္ဂါကချင်းရောက်တာဟုတ်ပြီ။သူများသူကချင်းရောက်ခံခံနာတဲ့ဂုံရှိရလားတော့ကြည့်တယ်။ဟုတ်ဘုရားအရိယာကိုချင်းရောက်တယ်ဆိုတာကအင်္ဂါ၅ချက်နဲ့ပြည့်စုံမှာ။အင်္ဂါဘယ်ချက်လဲ၅ချက်ပါဗျာ။အင်္ဂါ၅ချက်ကတိတ္တာတိတ္တာပါလေ။တိတ္တာပါဗျာ။မေတ္တာ၊သီလ၊အမြတ်ပါလေ။သီလပါဗျာ။ချင်းရောက်နေစေကြလားမသီလစင်ကြရမယ်ဆိုတော့နော်။နမနေကံနဲ့ကံရဲ့အမှုကိုယုံကြည်တဲ့တရားလေရှိရတယ်။တရားတိလာပြီးတော့ငါသစ္စာတရားဟောတယ်သူသစ္စာတရားထောင်နိုင်တဲ့ဉာဏ်သားကြီးပါရလားလို့ကြည့်တယ်။အမှန်တရားဆိုတာကအရိပတိယသစ္စာတရားကပွင့်ပြီပေါ့။ဉာဏ်ဆိုတာကဒီမှာတည်းသုံးနေပြီပေါ့နော်။အာကုထုနိုင်ကလည်းသစ္စာတရားနဲ့တည်းချင်းနိုင်တွေ့နေပြီ။ဒါနဲ့ကုထုနိုင်မှာဒီလိုဘဝမှာသစ္စာတရားနာထားတဲ့အရှင်မောင်ကြီးတို့။ဟောကဉာဏ်ဆိုတာကသစ္စာတရားဟောမယ်ကိုယ်ထုံးနေတာသစ္စာတရားထောင်နေတဲ့ဉာဏ်ကမပါဘူးဆရာကတရားမဟုတ်ဘူးမှန်ပါဘူးသူတတရားမဟုတ်ဘူးဟောလေလေဒီလိုပြိဿဉာဏ်ကြီးမှာဘုရားကသစ္စာတရားဟောတယ်ကိုထုံးနေတာအတိတ်ကအကြောင်းတရားပါလို့မပါခဲ့တဲ့တော့တရားနာလဲပဲဘယ်ဘယ်နာတော့ဉာဏ်ကညာဘယ်နာတော့ဘယ်ဘယ်နာကတော့ကောတလမင်းကြီးကအဲ့ဒီကိစ္စကိုမပါမာဟိတာမင်းကြီးကအဲ့ဒါကိုသိနေတာဘုရားနဲ့တွေ့လို့ကျွတ်တမ်းဝင်ရတယ်နေနာနေနာနေနာပါဗျာဒါကြောင့်မတိကမတိကိုမတိဟာဘာကြီးပါလဲမတိကမတိကိုမတိတိမာတိကိုတိအော်အဲ့ဒီတော့ကတိအခုလည်းပါပြပါတော့မတိဘူးနာမရတဲ့ကြောက်ပါပြီးပြီးတော့ဒီလိုလည်းကတော့ဘုရားမှလာတဲ့ကောင်ကနေသွားတယ်တစ္ဆာတရားကိုတိတဲ့တယ်မတိတဲ့တရားကများတိရပါဘူးအတိတ်ကလည်းမတိရဘူးအခုလည်းနောက်ပါကြပြေဦးလားပြေပါဦးခင်ဗျာစင်သာဒါဟုတ်ဆိုရမွေးမှလည်းအကန့်နေဘူးလားပါနေတော့လည်းအကန့်နေနေတယ်ပြေတော့လည်းဘာမှမမြင်ဘာမှမသိကလည်းပြေသွားတော့အကန့်မှာဘာမှသာတဲ့ပြေပါပါအကန့်မှသာမမြင်တဲ့သူကလည်းပြေလားပါအကန့်မှသာတော့ပါတယ်မြင်နေတယ်လည်းပါပါဝေးကြည့်တာဒါဟုတ်ဆိုရရရဟောရည်ရည်တိတိပြောလာလားတစ္ဆာသိနေကြလို့လား
ကမ္မတတိခါဒီမှာလည်းခံစားရမှာပါ။မှန်ပါဗျာ။အဲဒါကသူတော်ကောင်းကဥပယနာခန္ဓာကိုယ်ကနာမည်ကိုယ်နဲ့စင်နာတိုက်တယ်ခဲ့တယ်။ရားတဲ့အောင်နဲ့ဥပယကြီးနဲ့လွတ်တယ်ခြင်းနဲ့တော့ခန္ဓာကမပြောင်းလား။မှန်ပါဗျာ။ဥပယနာလည်းဒီနာတုကိကတည်းကပေါ်လာနေရတာဆန္ဒလားဆင်းရဲလား။မှန်ပါဗျာ။ဆင်းရဲတာကဒုက္ခခန္ဓာကဒိဋ္ဌာခန္ဓာကြီးကမသစ္စာဒုက္ခခန္ဓာပေါ်ပါရစေတယ်။ဘုရား။ခြင်းနဲ့ပေါ်လာရင်လည်းဒီအောက်နယ်လေးပေါ်လာရင်လည်းဘုရားနိုင်ရင်နာတာကိုနာတယ်သိရင်လည်းမတ်တယ်မကြည့်။အောက်နာကိုအောက်တယ်လို့သိရင်လည်းတော့တရားအတိခန္ဓာနဲ့ရောအတိလို့ပြောလို့။ခန္ဓာနဲ့ရောအတိဆိုတာကခြင်းနဲ့ပေါ်လာရင်လည်းဘုရား။အောက်နယ်လေးပေါ်လာရင်လည်းနာတယ်လို့ပေါ်လာရင်လည်းမှန်တယ်တည်းဟုတ်တယ်တည်းဟုတ်တယ်နော်ခန္ဓာကိုယ်ကသိစေတာလေဖြူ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 ပြောင်းနေတာဖြစ်တယ်တရားစံတော်ကရေးတယ်ဘာလို့ခံတယ်အဲ့ဒါလေအမှန်တရားတိကျကဒေသနာဉာဏ်ဉာဏ်နဲ့ဉာဏ်နဲ့ပိဋကတ်ကဉာဏ်ရုပ်ရတာဟုတ်ပြီနားတဲ့ဉာဏ်နဲ့ဉာဏ်ကခန္ဓာတဲ့ပြီနဲ့မှန်လိုက်တာဟုတ်လိုက်တာဘုံကောင်းလိုက်တယ်မှန်လိုက်တယ်ခန္ဓာပေါ်လဲဉာဏ်ရောက်ပေါ့ဗျာအဲ့ဒီမှာတရားတော့ကောင်းတာပေါ့နာဂာလကသမာအာနာတပတာဒုဇုကြီးဒီတရားနဲ့နာတော်တော်ကစကြအားရပါတရားနာနေတဲ့သူရဲ့ကျွလွတ်ခဲ့တဲ့အာဟုကိုပြန်ပြီးရပြီးတော့အားနေပါတာတဏှိသာမတိသာတော့လူတိုင်းလူတိုင်းပုံမုံတော်ပြည်သူတော်ကောင်းလည်းဖြစ်ဖြစ်ဘယ်သူမှပဲလက်စင်စင်လုံးချောတရားမှမပါဘူးပါလားကိုယ်လုံးနိုင်လို့မပန်းနိုင်လို့တော့ဘုန်းကြီးလည်းမပန်းနိုင်ဘူးတို့အားလုံးကတော့ကောင်းတော့မှအပြစ်အနာစာဆိုတာအရွယ်နဲ့အညာမရှိလားရှိလားရှိပါရဲ့ဗျာရှိတယ်ဘုမမကင်းဘူးမဟုတ်ဘူးအဲ့မှာတမတ်တက်တဲ့ကိစ္စကအဲ့မှာထားတယ်ဖြစ်ပါဘူးတရားကောင်းလိုက်တော့ငါလည်းဖြစ်ပါဘူးငါကအာသဘောတိုင်းငါကလူဆိုးကြီးငါကလူပိုက်ကြီးစသည်အဖြစ်ပါဘူးအဲ့မှာအိန္ဒိယဘုရားပြောင်းလာတာမျိုးတော့ပြည်လာတယ်အရှင်သာရိပုတ္တရာရိတ်ခတ်လာလို့တရားကြီးဖေရကိုကျုပ်ဟောတဲ့တရားနာလို့ကောင်းပါအာရှင်ပြန်သိကောင်းလားဗျာရှင်ပြန်ဟောတဲ့ကြီးနေဘူးကြီးလို့ကောင်းလိုက်တာတောင်းတာဒီကောင်းရတဲ့တရားကြီးတိတိငင်းနဲ့ဆက်ပြန်လာတော့အာလုံးမဆုံးပါနဲ့ရှင်ပြန်ရှင်ပြန်ဒီတော့ကြောင့်ရောက်ပြီအာဒီတိုင်းရတယ်သူမာတိတရားလို့လည်းကအာရှင်ပြန်ဒီလိုကလူကောင်းဖို့ဘူးဗျာလူသူကြီးလူကသမားကြီးလို့ဒီလိုကအာကောင်းမှာဇေလာပါအောင်ဘုဒ္ဓတမန်ကြီးတကို့ချဘောဘောကတမန်နောက်ဆုံးထောင်နေကြအာနန္ဒဝဇာအလုံးနဲ့55လို့လူတ်လာတာရှင်သာရိပုတ္တရာတာကြီးရေစမှုသူခဏမယ်ခမည်းတော်လူတွေတတ်နေတယ်ဆိုတာခမည်းတော်နဲ့ခမည်းတတ်နေတာလားခိုင်းတဲ့လူရှိလို့ခမည်းတတ်တာအာရှင်ရလဲတော့ခိုင်းတဲ့လူရှိလို့တတ်တာပေါ့ဗျာရှင်ပြန်ကဒီပုဂ္ဂိုလ်သိမ့်ချလိုက်ပြီဆိုရင်အဲ့ဒီသိမ့်ချတာကိုဘုလို့ကပြရတာ။အော်ဒါဖြင့်ဒကာကြီးစာနာနဲ့ဒကာကြီးတတ်တာမဟုတ်ဘူး။အာမဟုတ်ပါဘူးတဲ့။ရှင်ပြန်ကတတ်လို့အသိချမှာတော့တတ်တာအဲ့။အော်အဲ့လိုလားအဲ့လိုဒကာကြီး။ဟာခိုင်းတဲ့လူမှာပဲဖြစ်ရှိတယ်။တတ်တဲ့လူမှာဖြစ်ရှိတယ်။ရှင်ပြန်ဟုတ်လားဗျာပြန်ပြောတော့ပြန်တော့မောင်ဗျာ။ဟောဒါကြီးကခိုင်းတဲ့လူမှပဲဖြစ်စီ။လောက်တဲ့လူမှဖြစ်စီ။အော်အဲ့လိုလားဗျာ။ဟောဗျာဟောဗျာ။မင်းစိတ်ကိုသိနေလိုက်တာ။သူ့ရဲ့စိတ်ကိုအမှန်တော့ခိုင်းတဲ့လူမှလည်းဖြစ်စီတယ်လို့ကျွလွန်တဲ့လူမှလည်းဖြစ်စီတယ်။ဒါပေမဲ့သူတတ်ခဲ့တဲ့55လို့သူတတ်ခဲ့တယ်မှာသူ့အမေပါပါပါဗျာသူ့အဖေပါပါဗျာဖေယာပါပါဗျာယဟန္တာပါပါဗျာအဲ့ဒီကမ္ဘာတိုက်ခိုက်ကမ္ဘာသိမ်းခွဲလာပါပါဗျာအာသိမ်းခွဲလို့ဒီကအခုမှတပါးနေဘူးလားဟမ်ဒါပေမဲ့သူ့မှာပင်စာနဲ့ခိုင်ငါးပါးပါဘုရားပါဗျာဟာတော့အမေတို့ဘေလို့သားတို့တမီးတို့မှာပင်စာနဲ့ခိုင်ငါးပါးမကျွတ်တော့သားဘူးဟုတ်လားယေ
ကာယမြေစီဝေးနိုင်ငံရေးလူမှု၏အရေးတကလောကီအရေးတွေကြောင့်လို့ပြစ်မှားမိတာ၊ဆော်ကားမိတာ၊ဝေမှားမိတာ၊တိုက်ခိုက်မိတာတွေမရှိပါရှိလား။အဲ့ဒါလေးတွေကြတော့လို့တာယေသမီးစီဝေးကြောင့်ဖြစ်တဲ့အပ္ပိဋ္ဌိတော်ဝိပဿနာစာတရနဲ့ခြေအောင်ရှင်နိုင်ပါလေလို့ဘောဓိရာဇာကုမာရတော်ဘုရားရှင်ကိုယ်တော်မြတ်အတိအကျဟောကြားတော်အားလုံးမှာကျွေးနေတယ်အားလုံးမှာဘာလဲဘာကျွေးတယ်ကံကျွေးဘာကျွေးလဲဘာကျွေးလဲကျွေးခြင်းဘယ်နဲ့ရှင်ရစကျွေးခြင်းခန္ဓာနဲ့စဘာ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 ရှင်ကသူတို့ရဲ့ကံကျွေးတာဒီရှင်ရစအရှင်တယ်ဘုရားမတဲ့ကျွေးပြန်ပါလားစာခန္ဓာနာဝတ္ထနာနွားခန္ဓာစိတ်ခန္ဓာပုဂ္ဂန္ဓာငရဲခန္ဓာပိဋကခန္ဓာအတုလူရဲ့ခန္ဓာဘယ်ခန္ဓာဆိုင်တယ်ပြောရိုးရိုးပြောပြောဘယ်ခန္ဓာဆိုင်တယ်ဘယ်ခန္ဓာမှမဆိုင်ဘူးအခုလည်းကခန္ဓာပါဘာရအောင်လဲခန္ဓာခန္ဓာဆက်ဟုတ်ဗျာတော့ဟောလိုက်တော့ခန္ဓာကနှိစ္စတဲ့ခန္ဓာကြီးကပါပြစ်တာနှိစ္စတဲ့ဒီတဲ့ညာဒီလိုဆိုင်တဲ့ဒီနေတာတွေကတရားနေတာပါ။ဘုရားပြည့်ရဲ့ချက်ပြာနေတာတရားကဘုရားပါ။ဒီစာလေးချက်ပထမတည်းဆိုင်တော်ရမှာကြည်လာပဲ။ဒါအရှင်သာရိပုတ္တရာဆက်အောင်တရားကြီးကနာကတဲ့ငါကံတယ်ဒုတိယတည်းတစ္ဆာလေးချက်ဆက်လိုက်တော့တရားကံကြည့်တယ်။တတိယတည်းတစ္ဆာလေးချက်ဆိုက်လိုက်တဲ့အခါတော့အနာဂံကြည့်တယ်။ကြည်စံအဲ့ဒါမဟာတာဝကလို့ခေါ်တယ်။ဒီလိုဒီတော့ဒီလိုအသိဉာဏ်နဲ့ဉာဏ်ဉာဏ်ဆန္ဒတရားတော်မှာတော်ရပါတဲ့အနာဂတ်ဖြစ်သွားမှုရာအတွက်ရှေ့ရတဲ့ပါဠိဆိုတာကလေကဘာတသိမ့်ပါဠိဖြစ်ရ။အဲဒီကဘာတသိမ့်ပါဠိဖြစ်ခဲ့တဲ့အရိယာလောကီတမအာနာဘဂဝတာဖြစ်သေးတယ်ဆိုရင်တွေးကြည့်။တန်ကံကိုသိအနစ်ကိုရှာ။ပုံတရာအတွက်တစ်ခုလည်းနဲ့သူ့ရဲ့ဘဝကပိုင်းဘာမှမသိတဲ့ဒီယံမုံတံရှင်မစီရနာအာရောပါရလိုက်ဒါနဲ့ရှင်သာရိပုတ္တရာပြတ်ပြတ်လိုက်ဖို့ရတယ်ဗျာလိုက်ဖို့လိုက်ဖို့ရတယ်တော့မှအဲ့ဒါတော့ကတော့လည်းခက်ခဲတရားကြီးပြုတ်ပြစ်တယ်လို့ဒီခက်တယ်အလုကံကတမ္မာကတိကညာပြန်လဲဖွင့်လာဩဘလူမကနွားရောင်တော်တော့မှခွေလို့ပွဲစီပြီးဒီပါတော့တယ်ဟမ်ခနေရဲ့ပစ္စယခနေရဲ့သစ္စာတရားနာတယ်တထဆွားတဲ့အညစကံဟမ်နန္ဒသမီးလေးကိုပြန်ကြရတယ်ခဏလေးသစ္စာတရားနာပြန်ရတယ်ဒီကနေ့လည်းအပြည့်ရတယ်ဒီကနေ့လည်းနွားခွေလို့တရားအာကာတာတိတ်ကြောက်စရာကောင်းတဲ့အာကာတာဟမ်ခရီးကမ္မတတိကလို့အပါအဝင်ကမ္မတတိကလို့လူလူကြီးသုံးပါးဘုရားလို့အပါအဝင်ပေါ့နော်ဘိုင်းကဓာတုစီရိယလို့အစားကျတငယ်ချင်းလေးရောက်ဟိုအတိတ်လူတွေကခေသားကြီးဖြစ်တယ်မိမရဲ့အမေတွေနဲ့သုံးပြုတ်ပြီးတော့မှပြည်တန်းလာမှငါးလမှပျော်ပါကြတငယ်ချင်းလေးရောက်ပျော်ပါပြီးတဲ့အခါအခကျင်းကိုပြေးရတဲ့ကမပေးနဲ့ပြည်တန်းလာမှမတော်မတရားနှိမ့်ဆက်ပြီးတော့မှသူ့ရဲ့ဥပေါင်းဆက်လာတယ်ကြာအဲ့ဒီမှာဟိုလူသမီးကယောက်ျားကြီးတွေကလည်းဒီလောက်ကြီးရက်ဆက်ရမလားဒီလိုဖြစ်ကြရဘွားလိုက်ငါပြန်တတ်မယ်ဖြစ်ရတယ်အာဃာတအာဃာတပေတူတွေနဲ့ဖြစ်နေကြတဲ့ဒီနေ့ခေတ်လောကကြီးတည်းငါတို့အလဲကိုဒီလိုလွတ်တဲ့ငါတို့လည်းကြတော့ကြလိမ့်မယ်ဒီလိုမျိုးနဲ့ခြေသာတွေတစ်ယောက်နဲ့တစ်ဖက်နဲ့တစ်ဖက်ဘုနဲ့တူခြေသာတိုက်နေဘယ်တော့လောကကြီးကြီးကျမ်းမလဲမင်းင်းနဲ့လည်းဘုအဲ့မှာမှာသူကလူဘောကအလူတတန်ကြလို့နော်ဟိုကခြေသာတက်လိုက်တာအိုးမြေသမီးကကြောက်နေဒီပုဂ္ဂိုလ်တွေကကျွဲဒီလိုဖြစ်တာဟာဒီပုဂ္ဂိုလ်တွေကဘယ်ကသမင်းကိုဘွားကကြားဒီလိုဖြစ်တာဘဝတိုင်းဘဝတိုင်းဘဝတိုင်းပြုသူအတိတ်ဖြစ်ဟောလောကကြီးမှာမှတ်တာကပြုသူအတိတ်ဖြစ်သူဟာကိုယ်ကိုယ်သူများကကျွလို့နေရင်ဟောငါအတိတ်ကဝကျွေးနေရှိလို့ခံရတာပါလားလို့ပဲစိတ်ထဲမှာဒီအကျွေးကိုနောက်ဘဝကျွလို့ပါနေတယ်တော်ကြီးတော်လို့တတန်တော်လို့ဒုက္ခရောက်ခဲ့တာရှင်းလား
ဒီဘုရားပြန်လာတွေ့တယ်ဆိုတော့ကျိုးအကျောင်းသမားကြောင့်ကျိုးသမားအကျောင်းသမားကြောင့်ကျိုးသမားကိုယ်ကိုအဖြစ်တင်နေကြလို့လေလားဟုတ်ပါဘူးဗျာကိုယ်ကိုအဖြစ်တင်နေကြလို့လေလားဟုတ်ပါဘူးဗျာရှင်းလားရှင်းလားတရားနာတော့ဒီအဖြစ်ဉာဏ်နဲ့ရအောင်ပြန်လာပါလားပါလားပါတရားနာတော့ဖေတော့မောင်ကနဲ့လက်ကြည့်တော့ကားလေးဘာလို့မလဲဒီတရားဝဲဘာလို့ကိုတရားနာနေတာလဲဘာလို့ကိုတရားစကားဝင်တာဘာလို့ကိုစာဖတ်တာဘာလို့ကိုဘုရားပါတာဖြစ်ခိုက်နေကြတာပါလားပါတရားတွေပိုက်နေခိုက်နေလူမရဲနဲ့မင်းတို့ကငါဘယ်မှာကြတာဘယ်လိုတွေ့လဲမပြောင်းတယ်များကျွန်တော်တို့ကလောကကြီးကြီးချင်းကြီးရတယ်။တော်ဝင်ကြီးကြီးများပြောနေကိုကိုကိုအရင်ငင်းချမ်းကြီးရအောင်ကြည့်ပါဦး။ရှင်းလားလေ။ဤတိုက်တဲ့ကမိတွေထလာပြီးဘသူကလာပြီးစဉ်းစားပါလောကကြီးကိုငင်းချမ်းနေတယ်ဆိုကိုကိုလာတော့တကယ်ငင်းချမ်းနေတာ။အောက်စင်းတာရှင်းမရှင်းလား။ဒါကြောင့်ကုလောင်းတဲ့စိတ်ကြီးပေါ်လာတိုင်းပေါ်လာတိုင်းနေဆက်ပြန်ပြီးတော့ဆုံးဖြတ်ချက်ချလိုက်ရင်သူများပေါ်မှာပြန်ပြီးပေါက်တော့ကနေဆက်ရအကြောင်းရှိပါဘူးဗျာ။မင်းရဲ့လာကြည့်ပြီလား။ရှိပါရဲ့ဗျာ။ဒါကြောင့်ဒီလိုတဲ့ချက်ချာအဲဒီအာဃာတဉာဏ်လို့အတတ်ခံရတဲ့ဘဝကြီးကနေတဲ့ဘဝကြီးကဒါပစ္စည်းမှမဖြစ်တာမဖြစ်ဘဝပဲ။မှန်ပါပါ။ဒီဘဝကဆင်းနေကြတော့အနာဂတ်ဓမ္မကြီးဖြစ်သွားပြီးတော့နောက်ကလူကြီးတွေလည်းဖြစ်ကြရသေးလား။ဟုတ်ပါဘူးဗျာ။ခန္ဓာတော်ပါရလို့ကံကြီးကိုပါတတ်တယ်။ဒါကဘုရားကလည်းအားလုံးပဲကံကြီးကိုညံမဲ့နဲ့တက်ပြီးတော့ဒုက္ခမများနိဗ္ဗာန်ကိုရောက်နိုင်အောင်ကြိုးစားပြီးဘဝများအထောက်ကြပါစို့လို့တိုက်တွန်းရင်းနဲ့နာယီစေသွားလို့တော့ကြအောင်ဆုံးပါလား။ဣရိယာပုဒ်ဖြစ်သူကြောင်းရွှေပြီးတော့ထိုင်လာကြပါ